じゃあ見ろ。あれね。ええ。どうじゃ。これはどうじゃねえわ。どうじゃねえ。消すよ。あら。どこあや。どうぞ見ちゃうねえか。じゃあ見ろ。だら。あめよ。おりやろが取れてて。なびねじゃらね。进你家了没得嘿嘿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 这个表路压的路呢多表美大人哈哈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 ပြောရတော့ခက်သူတို့တွေအတွေ့အကြုံနဲ့တအားနေတယ်တအားလို့ဟိုအင်တာနေရှင်းနဲ့ဟိုဟာဗောလှည့်နေတဲ့လူဖို့ဟာဘိုင်စကားကဘာပြောလို့ဆိုတော့ကျွန်တော်တိသူတို့တွေကကျွန်တော်ပြောတဲ့စကားကိုအဖရနားမလဲကြောက်နားမလဲကျွန်တော်ဘယ်လိုရှင်းပြအဖစဉ်းစားကြည့်လေဟုတ်တယ်မလားဗာကျွန်တော်ပြောတာကျွန်တော်ပြောတော့မှားလို့ရှိရင်အဖတော့ပြောပြလို့ရတယ်ဆုံးမလို့ရတယ်တားပါနိုင်ကန်နဲ့နိုင်ဦးခြင်းနဲ့စိတ်လေတားမှာအပြည့်ရှိပြီးသားဗာရဲ့အဲ့တော့ကျွန်တော်ကဒါကနေဒီလိုရှိတယ်ကျွန်တော်တွေ့ဝူးတဲ့ဘဟုသုတတွေနဲ့ဟိုကျွန်တော်ကြားမြင်တဲ့ဟာနဲ့ပြောပြတယ်သူတို့ကနားမလဲပေးနိုင်ကြောက်အဲ့အသိဉာဏ်နဲတဲ့လူလောကမှာအဖရဲ့အသိဉာဏ်နဲတော့ဟိုဟာဘောအပြောလဲမပြောတတ်မဆိုတော့ကျွန်တော်ဘသူတို့ဘလို့သောတင်ပြမှာအဖစဉ်းစားတော့အဖတွေးခေါ်မျှော်မြင့်တယ်အဖတော်တို့လည်းအများကြီးဟိုဟာကောင်းတယ်အခုတော့သူတို့တွေကနားမလဲတော့ကျွန်တော်ဒီမှာဒီမှာဒီမှာဘာလဲတိုင်းမဲ့ဖမ်းဖမ်းဖမ်းချုပ်ချုပ်ဖမ်းချုပ်လားမင်းတို့ကွာရောက်ကတည်းကအယူရှိတာစုံစုံစည်စည်ပြောရောဘောကွာအော်ဖရဲ့မကျင်းသေးသေးလို့ဘောအခုပေါ်လွင်နေပြီလေဖမ်းမြင်တာတိုင်းမဲ့ယူတာဟိုတဖန်ဖမ်းဖမ်းပြီးတော့ဒီကောင်ရွာသားကြီးဆေးုံပို့လိုက်စိတ်တစားဆေးုံပို့လိုက်ဟုတ်တယ်လေကမယူရယူတယ်ကမယူပါဘူးယူတယ်ဟုတ်ပါဘူးဗျာဟုတ်ကဲ့မယူပါဘူးဗျာမယူပါဘူးဗျာဟုတ်ကဲ့ဒီကြားပါဘူးဗျာမယူပါဘူးဟိုလေချွတ်ဟိုလေချွတ်ဒီရကမတူချွတ်ဟိုလေချွတ်ဟိုလေချွတ်စုံစုံOle chua, ole chua, deya gama tu chua, ole chua, ole chua, sao mi sao tu chua, ole chua, bao tin ya rang sao chua, moni lai cha ra lo ya, tu ye chien pa, ole chua, tu chen de tu hong chua, do co ya cha du lo ya, chen mi ya
Gabatu, chakole.